ui. ဟိုကျွန်တော်တို့ဟိုရှင်းလင်းလုံးအရေးတော်ပုံကြီးမှာတနင်္ဂနွေလုံးပါခဲ့ကြတယ်ဆိုပေမဲ့လို့ဒီ34ခေတ်ကာလပတ်လုံးဒီဇိုင်းမှန်မှန်နဲ့ပုံရိပ်တဲ့ပုံကိုယ်နဲ့ဆိုတာကျွန်တော်တို့ပြောရရင်အင်တာနက်မဲပါတယ်အဲ့ဒီထဲမှာပါဒါကိုချင်းကြီးဟာသူ့ယုံကြည်မှုတစ်ခုအပေါ်မှာဒီဇိုင်းမှန်မှန်ဒါရဲ့ခဲ့ရေပေါ်ကြရတယ်ကျွန်တော်တို့အတူနေခဲ့ရတဲ့ကာလရောထောင်ထဲမှာကျွန်တော်တို့တစ်ခါနဲ့နေခဲ့ရတဲ့ဟိုပုံကိုယ်ရေတာရောတယ်ကြာပြောရရင်ကျွန်တော်တို့လည်းတော်တော်စိတ်ထိတ်ထိတ်ပါတယ်ဒီကောင်တော့လေအခုဒီစီရင်ချက်ကကျွန်တော်တို့လည်းဒီရမှာတွေ့ရဖတ်ရတာပဲရှိတယ်။သို့တော့နေသားစုအနေနဲ့ကြတော့ခိုင်လုံနဲ့အထောက်အထားမရဘူး။ဆိုလိုတာကဟို body ကိုလည်းမရဘူး။ပြီးတော့ဟိုဓာတ်ပုံတို့နောက်တစ်ခါညက်တက်ဖြစ်ဖြစ်ပေါ့နော်။ဒီဆုံးကြောင်းဆရာဝန်အကြည့်ပြုချက်တို့အသရှိသဖြင့်ဘာမှတောင်းလို့မရဘူးဆိုတော့ဒီဟာကခိုင်လုံနဲ့အထောက်အထားမရသေးဘူးဆိုတဲ့သဘောဖြစ်ပါတယ်။တော့တကယ်ကလည်းပဲအချင်းတော်တဲ့ဆွဲဥပဒေအကြအကူတိုက်ကဘော်ဒီကိုမိသားစုအားရမယ်ဟိုအစရှိသဖြင့်တော်ပြေတော့ဘယ်လိုပြောရမယ်ဆိုတာတွေကိုဒါကြံထားပြီးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တည်တံစီရင်မှုနဲ့ပတ်သက်ပြီးတော့ကာယကံမြောက်တကယ်ရုပ်ကိုမလုပ်ဘူးဆိုတာနဲ့ပတ်သက်တဲ့ခိုင်လုံနဲ့အထောက်အထားမရသေးဘူးဆိုတာကိုကျွန်တော်အရင်ဆုံးပြောချင်ပါတယ်ဟိုနောက်တစ်ခုကတော့ကျွန်တော်တို့ကတိုက်ပွဲတွေမှာပြင်းထန်ရေးတည်ရဲဆိုတဲ့သိစကားကပုံစံတစ်မျိုးပေါ့နော်အခုကဒီနိုင်ငံရေးအကျပ်တွေအများကြီးကြီးမားတဲ့အချိန်မှာဟိုတည်တံ့ချအကျဉ်းသားဆိုတာကဟိုပြီးခဲ့တဲ့1988ရှင်လင်းလုံးရေးတော်ပုံကလေးကနေစပြီးတော့ကာရီတံမြောက်လိုကျူးလွန်ဟောပေါ့ဒီစွန့်မြတ်တာမျိုးတစ်ခါမှမရှိသေးတဲ့အခုကာလဟာဒီမှာတစ်ပိုင်းမှာနိုင်ငံရေးအပြင်းထန်ဆုံးကာလဖြစ်ပါတယ်အဲ့တော့ဒီလိုအခြေအနေမျိုးမှာဒါမလုပ်ခဲ့ဘူးဆိုတာကိုဒါကျွန်တော်တို့အရင်အရင်ကလေးကလည်းတောက်လျှောက်ဟိုပြောချိုခဲ့တာဝေဖန်ခဲ့တာတွေရှိပါတယ်ဒါကြောင့်မလို့တကယ်ဒီလိုမျိုးကာရီတံမြောက်ကွပ်မြက်လိုက်ပြီးဆိုရင်တော့ကျွန်တော်တို့နိုင်ငံရေးနည်းလမ်းအရာစောင့်ကျက်မှုတွေအပေါ်မှာဟိုအကြီးအကျယ်ထိခိုက်မှုရှိတယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကြောင့်လည်းဆိုတော့ဟိုနာကျင်မှုတွေနဲ့အာဏာဓာတ်တွေကပဲဟိုဖြတ်ခါဖြတ်ခါတူပွားလာပြီးတော့အကျဉ်းဖက်မှုတွေပိုးပုံပြီးဖြစ်လာတယ်။တော့ဟိုပြောရရင်အချိန်မှာဒီပြန်လဲပြညာရေးလို့အတွင်ကူးကြောင်းရေးကာလတရားပြတ်တာမှုလို့ဆောင်ရွက်တဲ့အခါမှာလည်းပဲဒီဟာတွေဟာဟိုအပြင်းအထန်အဟန့်တားတွေဖြစ်စေလိမ့်မယ်လို့ကျွန်တော်တို့မြင်ပါတယ်။အထူးသဖြင့်တော့နိုင်ငံရေးနည်းလမ်းအပေါ်မှာယုံကြည်မှုနည်းနေတဲ့ကာလမှာအခုလိုမျိုးဖြစ်လိုက်တဲ့အတွက်ကြောင့်ဆိုတော့နိုင်ငံရေးကသွတ်ပေါက်ရှာဖို့ကပုံပြီးတော့တောင်းတာကျွန်တော်တို့ဖြည့်ဆည်းသွားတယ်လို့မျိုးခံစားရပါတယ်။ဒါတော့ဟိုတကယ်ကတော့ကျွန်တော်ကဒီအကျဉ်းအလံပေါ့နော်ဒီအကျဉ်း prescription နဲ့ပုံစံဟာရလကောင်းမထွက်နိုင်ဘူးဆိုတော့ကျွန်တော်တို့ကအတိုင်းအတာမှာယုံကြည်တဲ့အချက်ကဒီအကျဉ်းခံမှုတွေတစ်ခါတည်းဖြည့်ဆည်းမှုတွေကိုမရတတ်နိုင်တဲ့ဒီအဆိုးတန်လျာကြီးကရှည်လင်မှုပဲလို့ကျွန်တော်တို့အဲ့လိုပဲမြင်ပါတယ်။